အားလုံးမင်္ဂလာပါကျွန်တော်အခုရှယ်ရင်းလုပ်ပေးမယ့်အပိုင်းကတော့ကျွန်တော်ဒီဓာတ်ပုံမှာပါနေတဲ့စာသားတွေလိုဂိုတွေရနေပြီးတော့စကက်ချ်ထဲမှာကျွန်တော်3D အနေနဲ့ဘယ်လိုပြန်ပြောင်းလဲဆိုတဲ့အပိုင်းပါနော်အဓိကပြန်နေရာမှာသုံးလဲဆိုတော့စိုင်းမှုဒီဇိုင်းတွေကျွန်တော်မော်ဒယ်လင်းလုပ်ရတဲ့အခါမှာသုံးတဲ့အပိုင်းတွေပါကျွန်တော်ဒီစိုင်းမှုဒီဇိုင်းတွေလုပ်ရတဲ့အခါမှာကလိုင်းဘက်
ပြန်ပြီးတော့ 3D လောက်ကြရပိုင်းမှာလည်းခက်ခဲရှိတယ်။ဟော sketch ပြန်ဟောဖို့အတွက်ကလည်းမလွယ်ဘူးပေါ့နော်။ဒါအဲ့လိုအခြေအနေမျိုးမှာကျွန်တော်တို့ 3D ရဖို့အတွက်အဆင်ပြေဘယ်လိုလုပ်သွားမလဲဆိုတဲ့အပိုင်းတွေကိုကျွန်တော် DVU file မှာ sharing ဆိုတော့ဒီမှာတော့ကျွန်တော်လိုဂိုလေးတွေပေါ့နော်ဒေါင်းလုဒ်ဆွဲထားတာရှိတယ်ဒီပုံလေးတွေကိုကျွန်တော်တို့ဒီအထွေးကြီးပေါ့နော်စကက်ချ်ထဲမှာထွေးကြီးအောင်ပြောင်းကြည့်အောင်နော်ဒါအဆင်ပြေလို့လုပ်သွားမယ်ဆိုတော့ဒီပုံလေးကိုကျွန်တော်တို့ဒီကတ်ဖော်မတ်တစ်ခုဖြစ်တဲ့ JSF ကိုချိန်မယ်နော်ဒါဘယ်လိုချိန်မလဲဆိုတော့ကျွန်တော်တို့ဒီမှာကျွန်တော်တို့ဒီလိမ့်နေကိုတော့ကျွန်တော်ဒီ video file description မှာထည့်ပေးထားမှာဖြစ်ပါတယ်ဒီ image ကနေပြီးတော့ကျွန်တော်ဒီ JSF ကိုဘယ်ကနေချိန်လို့ရလဲဆိုတော့ convert to you no convert to you doc.co ကနေပြီးတော့ချိန်သွားမယ်เนาะဒီကောင်းလေးရှိတယ်။အဲ www.www.com.co.cn.br.to.co.no အဲ့ဒီ site ရှိတယ်။အဲ့ဒီ site ကိုသွားလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကျွန်တော်ဒီမှာပြောင်းဖို့အတွက်ဒေါင်းလုဒ်ဆွဲထားတဲ့ image ကလေးတွေ ပေါ့နော် ဒါ resample image ကလေးတွေ ပါ တခုကိုကျွန်တော်ဒီမှာသွားပြီးတော့ choose file နဲ့ရွေးလိုက်မယ်။ပြီးရင်ကျွန်တော်ဒီမှာ desktop ပေါ်မှာရှိတဲ့ကျွန်တော်ခုနပြထားတဲ့ပုံလေးပေါ့နော်ဒီပုံလေးကိုကျွန်တော်တုံးလိုက်မယ်။သူ့ရွေးလိုက်ရွေးပြီးပြီဆိုလို့ရှိရင် convert to cut format bin dxf ဒါလေးရွေးပြီးလိုက်ပြီးတော့ကျွန်တော် convert the free ဆိုလို့ရှိရင်တော့တရက်ကို login လုပ်မထားဘူးဆိုရင်ပေါ့နော်တရက်ကိုသူက save file ပြောင်းလို့ရတယ်နော်ဒီကလေးကျွန်တော်တို့လိုအပ်ချက်အရာ save file ထက်မကပြောင်းမှုလိုလာပြီ သူစီကဝယ်လည်းမသုံးချင်ဘူးပေါ့နော်ပြောမယ်ဆိုလို့အဲ့ဒါဆိုရင်ဘာလို့လုပ်လို့ရလဲဆိုတော့ VPN နဲ့ချိန်ပြီးတော့တုံးရတယ်နော်အဲ့လိုနီးနေတော့ရတယ်ပေါ့နော်အရင်များသွားပြီဆိုရင်ပြောတာနော်ဒါဆိုရင်သူပြောင်းပေးသွားပြီပြီးတော့ကျွန်တော် download ဆွဲလိုက်အဲ့ဒါဆိုရပြီနော်ဒါအောင်ဆွဲပြီးသားပြီဆိုရင်တော့ကျွန်တော်တို့ဒီ SketchUp ကိုသွားမယ်အဲ SketchUp ကိုသွားမယ်ပြီးပြီဆိုရင်ကျွန်တော်တို့ဒီမှာ file ထဲကနေ import ဘယ်နေမှာ ဒီပုံလေးရှိမှာဒါ download ထည့်ရကျွန်တော်ပထမဆုံးတွေ့ရတဲ့ဘိုင်နော်ဒါလေးကိုကျွန်တော်ရွေးလိုက်မယ် import လုပ်နေပြီ close ဒါဆိုရောက်လာပြီပေါ့နော်ရောက်တဲ့အချိန်မှာသူက group ဖွဲ့ထားတယ် i group ကိုကျွန်တော်တို့ right click export နဲ့ပေါက်လိုက်ရပြီဆိုရင်ဒါတွေကတော့မကောင်းဘူးပေါ့နော်ဒါ register sign အဟိုကိုခွင့်ခက်ထားတဲ့ကောင်းလေးနော်ဒါတော့ကျွန်တော်မယူတော့ဘူးဒီဘိုင်လေးရလာပြီတော့အဲ့ဒါလေးတွေကသူကတစ်ခုနဲ့တစ်ခုကထိတော့ထိနေတယ် face တော့မဖြစ်သေးဘူးသူက เนาะเฟซတော့မဖြစ်ကြသေးဘူးเนาะဆက်လုပ်လဲမလွယ်ဘူးเนาะဆက်မှတ်နေအများကြီးဆိုတော့ဒီကောင်ကျွန်တော်တို့ပလက်ဂင်တစ်ခုထပ်သုံးမယ်ဘယ်ပလက်ဂင်သုံးမလဲဆိုတော့တခြားပလက်ဂင်တွေသုံးလဲရတယ်ကျွန်တော်ဒီမှာဘာသုံးလဲဆိုတော့ JHS ကိုသုံးပြမယ်เนาะ JHS ကကျွန်တော်တို့ဒီ extension warehouse ထဲမှာမရှိပါဘူးအပြင်မှာတော့ free ရပါတယ်เนาะဒီ no plugin ကဒီမှာရှိမယ်နော် download ဆွဲလို့ရလာတဲ့ plugin ကဒီမှာရှိမယ်ဒါမျိုးလေးတော့ JHS power ပါ no အဲ့ဒီကောင်ကိုကျွန်တော်တို့သွင်းတော့မယ်ဆို extension manager ပင်ဒီမှာ install extension ပင်ကျွန်တော်ဒီမှာ desktop ပေါ်သွားလိုက်တယ်ပင်ကျွန်တော်သွင်းမယ်ဒီမှာ JHS power ပါ ပင် open တော့ခဏဆောင်းလိုက်လို့ရှိရင်သူ install လုပ်ပေးသွားမယ်ဘာလဲတခါတည်းပေါ်လာလိမ့်မယ် no ပေါ်လာပြီဆိုလို့ရှိရင်ကျွန်တော်ဒီကောင်ကိုခဏလေးနေရာချလိုက်မယ်။ဒါဒီမှာတော့ပါရာအများကြီးပေါ့နော်။ကျွန်တော်သုံးပါဒီမှာပါလဲဆိုတော့ face finder လေးကိုသုံးပါ။ဒီကောင်လေး face finder နော်။အဲ့ဒီအတွက်ကျွန်တော်ဒီမှာ face ရှာခြင်းတဲ့ object တွေကိုကျွန်တော် select ပေးလိုက်တယ်။ပေးပြီးပြီဆိုလို့ရှိရင်ဒီမှာ face finder ကို check လေးအောင်မယ်။ဒါဆိုပြီးသွားပြီသူက။နော်။ပြီးတဲ့အချိန်ကျွန်တော်မလိုတဲ့ဘိုင်းလေးတွေလိုက်ပြီးတော့ delete လုပ်လိုက်။ဒါဆိုအကုန်ရသွားပြီ။အဲဒုတင်လို့ရပါပြီ။ ထုတ်တင်တဲ့အချိန်မှာတပြိုင်တည်းတင်ရင်ကျွန်တော်တို့ဒီမှာဘာတွေသုံးလို့ရလဲဆိုတော့အာ join push pull တို့ဘာတွေသုံးလို့ရတယ်ဒီမှာကျွန်တော်သွင်းခါစားဖြစ်တဲ့အတွက်ဒီ black in တွေအများကြီးမထည့်ရသေးဘူးမ
manual version of the name, no, pinet version of the name, two lead hood and I may, pin pinet, tobacco, like you wrote, and I'm a tutorial. Translation or general image can be 3D blue brown omelets red pine ego, shallow be ten, not a bone general pian sam piano, a tally beyond general ten I bomb. Okay, that's a yarn, no. Select B line, pin rightly, make rune. That's when deep only good generally. Dao 3D in a yagai, legend are pin, rotation general erogito milochalai. Piromatic only, Tom be like. No, that's a general bone and die. Don't you make yadabi. The image can need 3D yagai, but not do it good question. Blacking the cool way don't need deep black and a free black yama. Extension warehouse demo machine we may. Schedulation ma free nene to aswe lu ya baare no tomorrow jano di video fine description ma download nene cha bita me no now tajin jano tap ya bhi me di dwao parama ozong nene jano di dali wa no di gong go bama biao me convert you ma dwa biro choose fine bain jano biao me fine ni go di ma yue bhi me open png le ya ji bale ya no bia dami tapon fine bhi ya bhi bain convert get format txf bin convert khana sao tu piang pi twa de chain ma chano download swe lai me pon resolution mo muti pi lo a chain no nen ne pi ya da bo no bin no download download swe pi twa bi swe pi twa bi solution chano di nya ma file ga ni import bin download the ma naw song file bo no da ro close. That's what my yaw lobby. Yaw land low be a marginal explosion pop line. Explode pop bureau, melogen at pineation petal line. A gong low resonant to my selection when we that chain in my decade, face fine out, don't I know yabby? No. GHS power bar in my shield, face fine out the checklist. That's what yabby. A genial yaro general chappy am a pimono, go melure a pine hero, like chalai bone. That's what be dry, no. A gong the behind a two dingin and camaro general. Try and push bully by don't yare, black game on. Bowman menu don't make solution to be nature or light and yabby, bowman I made one. But the lone name the image can be below the video sketch and map young yaware. The adiga appear in the county and lure as an old simul design is where it's him a young lure. No can be like the data as an old chip at the web bar around majoria. Treat you a mere pian ten yen a comma, dilu don't yaware. Okay. Cloud original Japan machine. Japanese logo reo sketch tema 3D in it. Below yang pan di doang mesure apa ni? Jalan video tema. Okay, jadi tema. Now video ni macam tu yang apa?